COVID-19 နဲ့ပတ်သက်ပြီးတော့တည်တမျှအချက်တွေကိုပြပြပေးမယ်နော်။ Coronavirus ဆိုတာအမျိုးအစားအများကြီးရှိတယ်။အဲ့ဒီကမှတရုတ်နိုင်ငံဝူဟန်မြို့မှာဒီ Coronavirus အမျိုးအစားအသစ်ကိုပထမဆုံးတွေ့ရှိခဲ့တယ်။2019မှာတွေ့ရှိခဲ့တဲ့အတွက် COVID-19 လို့ခေါ်ဆိုပြီးတော့တကမ္ဘာလုံးမှာလည်းအခုဆိုလို့ရှိရင် COVID-19 လို့ပဲတရားဝင်ခေါ်ဆိုနေကြတယ်။ဒီ COVID-19 ကဘယ်လိုယောဂပြန့်နှံ့လဲဆိုတော့လူတစ်ယောက်နဲ့တစ်ယောက်ထိတွေ့မိဆက်ဆံမိတဲ့အခါကြာလို့ရှိရင်ယောဂမျိုးကူးစက်နိုင်တယ်။ကူးစက်တဲ့အခါကြာလို့ရှိရင်နှာချေချောင်းဆိုးလိုက်တာနဲ့ဒီယောဂပိုးရှိတဲ့လူကနေပြီးတော့6ပေပတ်လည်မှာရှိတဲ့လေထုတွေကိုပြန့်နှံ့သွားပြီးတော့ဒီပတ်လည်မှာရှိနေတဲ့ဒီအရာဝတ္ထုတွေကိုပြုတ်ကျကန့်ညီနေတဲ့အတွက်ဒီအရာဝတ္ထုတွေကိုကင်လိုက်တယ်ဆိုလို့ရှိရင်လည်းယောဂပိုးကူးစက်နိုင်တယ်။ယောဂလက္ခဏာတွေကကြတော့အဓိကချောင်းဆိုးမယ်လို့ရှိရင်အပြင်းပြမယ်နောက်တစ်စုံတစ်ခုကကြတော့မှဒီအသက်ရှူရခက်ခဲတာမျိုးဖြစ်လာနိုင်တာယောဂကူးစက်ခံရပြီဆိုလို့ရှိရင်တယောက်နဲ့တယောက်လက္ခဏာပြတာမတူနိုင်ဘူးတာမန်ဖျားတာနဲ့ဒီလိုယောဂကူးစက်ခံရပြီးဖျားတာကိုကွက်ကွက်ပြပြသိဖို့အတွက်ကကြတော့ဒီတက်ခွဲခန်းမှာစမ်းသပ်မှာပဲရနိုင်ပါလွဲမနေတဲ့အယူဆတွေကကြတော့ကြက်သွန်ပြူစားလို့ရှိရင်ယောဂပျောက်တယ်လို့အရက်တောင်ယောဂပျောက်တယ်လို့အဲ့လိုမျိုးပောက်ကြရပြောကြရရှိတယ်။ကြက်သွန်ပြူစားလို့ရှိရင်ကာကွယ်နိုင်တယ်ဆိုတော့အထောက်အထားမရှိပေမဲ့ကြက်သွန်ပြူကကိုယ်ကံအားကောင်းစေနိုင်တဲ့အတွက်နေ့တိုင်းစားတင်ပါတယ်။နောက်ထပ်ပြောနေကြရှိတယ်မြန်မာနိုင်ငံရာသီဥတုကအပူချိန်အရင်မြင့်လို့မကူဘူးဆိုတာမျိုးအမှန်တကယ်ဒီယောဂပိုးကဘယ်နေရာမှာပဲမဆိုကူးတယ်။ပူချိန်မြင့်သည်ဖြစ်စေအေးသည်ဖြစ်စေဘယ်နေရာမှာဆိုကူးတဲ့အတွက်သတိထားဖို့လိုတယ်။ပြီးရင်ပိုဆိုးတာရှိသေးတယ်အရက်တောက်လို့ရှိရင်ဒီယောဂကိုကာကွယ်နိုင်တယ်ဆိုပြီးတော့အမှန်တကယ်အရက်တောက်လို့ကတော့ယောဂကာကွယ်နိုင်မှာမဟုတ်ဘူးအရက်တောက်လို့အသေးကျွမ်းပြီးတည်တာပဲရှိမယ်အဲ့တော့အရက်ကိုတော့လုံးဝမတောက်တင်ပါဘူးအဲ့တော့ယောဂကိုဘယ်လိုကာကွယ်ရမလဲဆိုတော့အဓိကလက်ကိုနာဆေးရမယ်လက်ဆေးတဲ့အခါကျလို့ရှိရင်လည်းလက်ချောင်းကြားတဲ့တေချာဆေးပြီးတော့ဒီလက်ကောက်ဝတ်ပြီးလို့ရှိရင်လောင်စစ်အထိကိုမှတေချာဆေးတော့မှပဲယောဂပိုးရဲ့ဒီလက်တစ်ခုလုံးမှာကန့်ညိတာမျိုးမရှိမှာပြီးလို့ရှိရင်တစ်ခုခုနဲ့ကင်ပြီးသွားလို့ရှိရင်ဒီလက်နဲ့လိုမျက်နှာအောင်ပုတ်တာနှာခေါင်းနဲ့လက်ထည့်တာလို့တည်မှာပြီးလို့ရှိရင်အဲ့လိုစားရွက်တွေပါလှန်တဲ့ခါကျရင်အဲ့လိုလှန်တဲ့ဟာမျိုးအဲ့လိုမျိုးလည်းတော့မလုပ်တင်ဘူးပြီးလို့ရှိရင်အပြင်သွားတဲ့အခါကျလို့ရှိရင်လည်းလူထူပြီးဆိုလို့ရှိရင်အိမ်နာကိုမသွားပါနဲ့တယောက်နဲ့တယောက်လည်းနည်းနည်းခက်ဝေးဝေးရနေပြီးတော့စကားပြောတာမျိုးတော့ပဲလုပ်တင်တယ်တကယ်လို့ဖျားနေခဲ့ဆိုလို့ရှိရင်အကောင်းဆုံးကအိမ်ထဲမှာပဲနေပြီးတော့ဘယ်မှမသွားတာတော့အကောင်းဆုံးပါပဲအကယ်လို့အပြင်သွားခဲ့တယ်ဆိုလို့ရှိရင်လည်းလူများတဲ့နေရာကိုသွားမယ်ဆိုလို့ရှိရင်ဒီ mask ကိုအုပ်ဖို့လည်းလိုအပ်တယ်ပြီးရင်လက်ဆေးဖို့ရေအဆင်မပြေခဲ့ဘူးဆိုလို့ရှိရင်လည်းအယ်ကိုဟောပါတယ်လက်ဆေးရည်နဲ့လည်းတေချာဆေးဖို့လိုတယ်ကိုရိုင်းကနှာချီချောင်းဆိုးမိရဆိုလို့ရှိရင်လည်းအကယ်၍ဒီလို mask မပါဘူးဆိုလို့ရှိရင်တီရှူးနဲ့အုပ်ပြီးဆိုဒီတထောင်နဲ့ကပြီးဆိုပြီးရင်အဲ့တီရှူးဆိုလို့ရှိရင်လည်းချက်ချင်းလွတ်ပြဒီတထောင်နဲ့ဆိုလို့ရှိရင်လည်းလက်ကိုချက်ချင်းပြန်ဆေးမှရမယ်ပြီးတော့နောက်ထပ်တည်တဲ့အချက်ကကြတော့ခီးသားလုပ်ငန်းတွေနဲ့ဆက်ဆက်ပြီးတော့ကျန်တဲ့လုပ်ငန်းတွေနဲ့စီးပွားရေးကျနေပြီနဲ့လူသုံးကုန်နဲ့စားသောက်ကုန်လုပ်ငန်းတွေကကြတော့ပုံမှန်လည်ပတ်နေတာဖြစ်တဲ့အတွက်စားသောက်ကုန်ပြတ်သွားမှာလူသုံးကုန်ပြတ်သွားမှာတော့စိတ်ပူစရာမရှိဘူးအဲ့ဒီတော့လူရာထက်ပုံမှန်ပါနဲ့တယောက်ကိုတယောက်လူသားချင်းစာနာစိတ်နဲ့ကိုညီကြပါonline မှာပြန့်နှံ့နေတဲ့သတင်းအမှားတွေကိုမယုံမဲနဲ့ဒီမြန်မာနိုင်ငံကျန်းမာရေးဝန်ကြီးဌာနနဲ့ပြီးလို့ရှိရင်ကမ္ဘာ့ကျန်းမာရေးအဖွဲ့ကထုတ်ပြန်တဲ့သတင်းတွေကိုပဲအမြဲမျက်ခြေမပြတ်အဆောင်ကြည့်ဖို့လိုပါတယ်အဆအဆအရာရာ view site ပြီးတော့လုံးလုံးကြုံနေကြပါအားလုံးပဲဒီခက်ခဲတဲ့အချိန်ကာလတစ်ခုအောင်မြင်ဖြတ်တန်းနိုင်ပါစေလို့ဆုတောင်းပေးလိုက်ပါနော်